ကချင်ပြည်နယ်အစိုးရအနေနဲ့ကချင်ပြည်နယ်အတွင်းကစစ်ဖေးတင်ဒုက္ခသည်တသိန်းကျော်ကိုလူလူမရှိဝဲကူညီဖို့ကချင်လူမှုအဖွဲ့တွေကတောင်းဆိုလိုက်ပါတယ်ထွန်းထွန်းတိုင်ရနေသတင်းပေးပို့ထားတာပါရှင် ဆန္ဒပိုင်းဆေးရနေတဲ့ချက်ဆက်ကုန်နေမြောက်ချင်းပြည်နယ်နေဖြစ်ပြီးကချင်ပြည်နယ်မှာရှိနေတဲ့စစ်ဘေးတင်ပြည်သူတသိန်းကျော်ကိုကူညီဖို့အတွက်တောင်းဆိုလိုက်တာပါလက်ရှိစစ်ဘေးဒုက္ခတွေကိုအရာဖက်ဖွဲ့စည်းတွေကအဓိကကူညီမှုတွေပေးနေပြီးစောင်းနှင်းကာလရောက်နေတဲ့အတွက်ဒုက္ခတွေအနှွေးတဲ့အစားအစာတွေအရေးပေါ်လိုပါနေပါတယ်ကချင်ပြည်နယ်သူပြည်နယ်သားတွေဒုက္ခရောက်နေတသိန်းကျော်ဒုက
ခုကလှုပ်ဆောင်တာလည်းမတွေ့ရသလိုပြောဆိုတာလည်းကျွန်တော်တို့မတွေ့ရဘူးပေါ့နော်ဒါကတော့ပြည်နယ်အစိုးရကိုပြောပါတယ်ကချင်ပြည်နယ်လေးဆိုတာကတော့ငြိမ်းချမ်းမှုတဘောဆောင်ပြီးကျင်းပတာဖြစ်ပေမဲ့လက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေနဲ့ဆင်ပြေဒုက္ခတွေတို့ကြောင့်ငြိမ်းချမ်းနေလို့မဖြစ်သေးဘူးလို့လည်းမြန်မာပြည်ဆောင်ရွက်နေတဲ့ကချင်အဖွဲ့အစည်းတွေကထောက်ပြကြပါတယ်ဒီခရက်စည်းယူထားတဲ့ကာလအတွင်းမှာလည်းကျမတို့ကအပါဝင်ပေါ့ဒီပြည်နယ်နေ့ကျင်းပတဲ့အချိန်မှာပြည်နယ်နေ့ရဲ့အဓိပ္ပာယ်ချက်ကိုပြောပွဲရှင်ပွဲပုံစံမျိုးပုံမျိုးဖြစ်ခဲ့ဘူးတယ်ပေါ့အခုချိန်မှာဆိုလို့ရှိရင်ပြည်နယ်သူပြည်နယ်သားအားလုံးငြင်းငြင်းချမ်းချမ်းပျော်ပျော်ရွှင်ရွှင်နဲ့တဟဇာတသမမြတ်စွာနေထိုင်နိုင်တဲ့အနေအထားမျိုးကိုဖန်တီးပေးနိုင်မဲ့အဓိပ္ပာယ်ရှိတဲ့ပြည်နယ်နေ့မျိုးပုံစံမျိုးကိုပဲဖြစ်စေချင်တာပါရှင့်ကချင်ပြည်နယ်လေးကို1948ခုနှစ်ဇန်နဝါရီ၄ရက်နေ့လွတ်လပ်ရေးရရှိပြီး6ရက်ကြာဇန်နဝါရီ10ရက်နေ့ကိုသတ်မှတ်ပေးခဲ့တာပါ69နှစ်မြောက်ကချင်ပြည်နယ်ရဲ့အခမ်းအနားကိုတော့ကချင်ပြည်နယ်အစိုးရဘက်ကဦးဆောင်ပြီးမြစ်ချနာမျိုးကကချင်ပြည်နယ်အစိုးရဖွဲ့ရုံမြက်ခင်ပြမှာပြုလုပ်ခဲ့ပါတယ်နိုင်ငံတော်သမ္မတဦးတင်ချောင်းကလည်း69နှစ်မြောက်ကချင်ပြည်နယ်နေ့အတွက်တမန်လာပေးပို့ခဲ့ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ